မေဆယ်မင်္ဂလာပါကျွန်တော်ဒီညနေခင်းတော့เนาะဒီမှာ၄6เนาะဒီ၄6ကကျွန်တော်တို့ဒီအိန္ဒိယမှာပေါ့เนาะပေါသွားတဲ့အိန္ဒိယနေပြီးတော့ထွက်သွားတာပေါ့เนาะကျွန်တော်နိုင်ငံနာကငွေကဏ္ဍနေဆိုပြီးတော့ကျွန်တော်တင်ပြထားတယ်ကျွန်တော်တင်တဲ့ဒီဟိုါတော့နေ့စဉ်ကဏ္ဍနေပေါ့เนาะဧကဏ္ဍနေရတော့ကျွန်တော်တို့လွှဲရပေါ့เนาะ Okay ဟုတ်ပြီဒါကျွန်တော်တို့ဒီအင်ကာနေ့အတွက်နေ့ညနေပေါ့เนาะနေ့ရရှစ်လား นะสนเนี่ยໂຕပါဒီນີ້ມາເນາະເຈົ້າອະທິກະບໍເນາະອະທິກະບັນະກ້ວເທົ່າໄປຫມັ້ນແລ້ວໂຊຍອາ6ກ້ວບໍເນາະມະນິກິນຍັດນິກິນເນາະ6ກ້ວເທົ່າໄປອາດີບັດມາເຈົ້າລູ1ຈ െയി ນະ2ໄຊບໍເນາະ1ຈ െയി ນະ2ກູ2ໄຊດີບັດມາເຈົ້າເບຣນນະບໍເນາະດັ່ງເໝືອນເຈົ້າລູຕິນບູກະນັງກໍເຈົ້າລູດີຕຽດສາມາເຈົ້າລູ3ກ້ວແທ້ບໍເນາະໂອເຄເຈົ້າລູຈະເຈົ້າລောက်ຈີ້ໃສ່ຢາໂນໂອເຄແອອາ တော်မကြည့်ခင်ကျွန်တော်ဒီ application လေးလှုပ်ထားရဲဆိုတာတစ်ချက်တော့ပြောချင်တာပါနော်။ဒါမှမဟုတ်ကျွန်တော် play console account မရှိတဲ့အတွက်ကျွန်တော်မတင်ပေးနိုင်နေပါဘူး။မတင်ပေးနိုင်ဆိုတော့ရှိတဲ့ပတ်တစ်လောက်တော့ကျွန်တော်အနေနဲ့ဖြန့်ပေးနိုင်မယ်လို့ယူဆရတယ်ဗောနော်။ Okay ပါအဲ့ဒါကျွန်တော်ဖြန့်ပြီဆိုရင်မေးရိုးတို့ဗီဒီယိုတသက်တခုလုပ်ပြီးမှာပေါ့နော်။အဲ့မှာကျွန်တော်ဒီ left side အကုန်လုံးဗောနော် 3D 2D နောက်ထပ်ကျွန်တော် ပါရီထပ်ပြီးတော့လောက်တာလဲဆိုမွေးကနန်းနေပါရီရဆာပြီးတော့ဘောနော်အခုလုံးကြည့်လို့ရပြီပေါ့နော်အချင်းလဲဒါမျိုးအရင်ကြီးမကုန်းတော့ဘူး liquid size ဆိုလည်းကျွန်တော် liquid size ဆိုပြီးတော့အခုလုံးဆွဲပြီးတော့အဲ့ဒီ application ထဲမှာကျွန်တော်အကုန်ထည့်ပေးမှာပေါ့နော် Okay ဒါကျွန်တော်ထွန်းနိုင်တဲ့အချိန်ကျရင်မြေစုလိုတစ်ချက်ပြပေးမယ်နော် Okay ကျွန်တော်တို့ဒီမှာ ignite တည့်ရဆာဆိုရင်ဒီမှာတစ်ချက်ကြည့်လိုက်မယ်နော်ဒီတော့လုံးပေါင်းခြင်းပေါ့နော်ဒီကတိတ်ပြီးတော့ กิโดรเนาะลิเยมะลายเนาะติขั้นไปบ่าเจอว่า6 2 3บ่เนาะ6 2 3ป้องจินอ่ะเจอติผิดนะ11เลยติบ่เนาะติติพาว6ตินัก8เนาะโอเคดาผิดវិញเจอ2ตัวแท้เป็นดิ2ตัวออเนาะ โอเคแล้วส่วนที่2เนี่ยปองจินเลนเลนนะคะเนี่ยเนาะโอเคทีแรก10จ๊อกชิ้น10จ๊อกชิ้น2เนี่ยเราจะมาถั่วตัวเลยส่วนนี้มา2เนี่ย2เนี่ยเนาะเราเอา2กั้ว2กั้วสโลว์ป่ะเนาะมะเนขึ้นยอญินีขึ้นยอเราจะถั่วตัวเลยต่อส่วนนี้เตะเยเนาะดิเนี่ยเนาะเดี๋ยวมา2เนี่ยถั่ว ဒီမှာတင်းနေတွေ့တယ်။ဟုတ်ကဲ့နော်။ဒါဆိုရင်ကျွန်တော်ဒီအောက်ကဒီ၃လုံးပေါ့နော်၃ည၃နဲ့ဆိုတော့ဒီ၃လုံး။ပေါင်းခြင်း၅၅ပါဝါ၃ညမနကတော၅၃၃ပေါင်းခြင်းသူရဲ့အထက်ဒီမှာ၈သူရဲ့အောက်ဒီမှာ၈နော်၈၈ပေါင်းခြင်း၉အပေါ် वाला ပဲ၉နက္ခတ်၆ นะแล้วส nah? ่วนเจอตรงဒီမှာ3917ဆိုရင်ကျ a, si ya. Ya ွန်တော်တို့봐တွေ့တယ်ဒီမှာ3 9ဒါဝင်သူ့ရဲ့အခါကျွန်တော်တို့ဒီမှာဒီ3လုံးပေါင်းခြင်း4 3 5เนาะ4 3 5ပေါင်းခြင်း3ည3ညပါワー5 3ညနှခက်9เนาะသူ့ရဲ့အထက်သူ့ရဲ့အထက်ကတော့ဒီမှာ6ဆိုတဲ့ခဏရှိတယ်သူ့ရဲ့အောက်ကဒီမှာ4ဆိုတဲ့ခဏရှိတယ် ကိုလေးပေါင်းချင်း3အပေါ်ကလိုပဲ3နှစ်ခတ်မှာเนาะဒါဆိုရင်ကျွန်တော်တို့ထိုးကွက်အနေနဲ့ဒါတိရစ္ဆာန်ပေါ့เนาะတိရစ္ဆာန်ထိုးကွက်အနေနဲ့ဆိုရင်3ညာ3 3ညာ5เนาะပြီးရင်5 3 5 5ဒါပြီးရင်ကျွန်တော်တို့9 3 9 နော to ်ဒါကျ then, like, ွန်တော်တရက်စ hmm? ာ2ွယ်6ွယ်ရရတယ်ပေါ့နော်โอเคရံချင်းတယ်ဆိုရင်တော့ဒီမှာ3 power 8ဆိုတော့ကိန်းအမျိုး8ရှိတယ်နော်ဒါရံဖို့အတွက်ပေါ့နော်ကြည့်ဒီဖက်မှာရေးပြလိုက်မယ်โอเคရံဖို့ဆိုရင်3 power 8ဆိုရင်3 8နော်ဒါပြီးရင်ကျွန်တော်တို့9 8 5 8နော်ဒါရံဖို့ပေါ့နော်โอเคဒီမှာကျွန်တော် break ချစ်ပြပြပြီး ပေး break ကကျွန်တော်တို့ခွဲရနေပြီတော့လဲဆိုရင်ဒီမှာပေါ့နော်3တွလုံး2 6 3ညเนาะ263បောင်းជាង8 8 ^ 3 8ណក7 8 3ទឹក break ဒီမှာကျွန်တော်ဒီမှာ1နှစ်1နှစ်ဆိုပြီးတော့ပေါ့เนาะဒီ3 breaks ရှင်းတော့ហើយဒီလိုပဲဒီမှာအောက်မှာဆိုရင်3နှစ်ခဒီတော့ပေါင်းခြင်း9 9 power 2 9 + 6ဒါဆိုရင်3 9 6 6ဆိုရင်ဖြတ်ထုတ်ရတယ်6ပြိဆိုတော့ဖြတ်ထုတ်ရတယ်เนาะဒီလိုပဲဒီမှာ6 ဒီမှာ5ဒီမှာ6ဒီတော့လုံးပါနေ5 6ပေါင်းရင်အကြော်တော့ငါ5 + 3 = 8နာခတော့တော့เนาะ5 3 3ကျတော့ဒီမှာတဏီကုံထူခွက်ကပါရှိရည်လေဆိုရင်ဒီ6ခွက်ရှိတယ်เนาะဘရိနဲ့5 3 3ခိုက်တာဆိုရင်3 3 5ခွန်တော့ ငါငါဆိုရရတော့ကိုက်တယ်နော်ဒါအပူကြိုက်တဲ့ရေဆီဆိုရင်ငါငါကိုတင်ထိုးလို့ရတယ်အဓိကထိုးရမယ်ဆိုရင်ကျွန်တော်တို့ဘာရှိမလဲဆိုရင်၃ည၃ည၅ခွန်၃ပေါ့နော်ဒါ main နော် main မှာဆိုရင်၃ည၃ည၅ခွန်တော့ဒါကျွန်တော်ဒီမှာရံခွက်မှာတစ်စစ်ကြီးလိုက်မယ်ဘာရှိလဲဆိုရင်ဒီမှာ၅6ဆိုတော့ခဏ၅6ဆိုတော့ဒီမှာ၃ပြည့်နော် nga 2 3プレကို5 6 3プレဆိုတော့ကျွန်တော်ဒီမှာ5 6ဆိုတဲ့ခဏမျိုးဟာဒါလုံးဝရန်တင်းတယ်ဆိုတာကျွန်တော်ကပြောပြပြည်တော့เนาะဒါမိဆွေချင်းတယ်ဆိုရင်လည်းရန်မှာကျွန်တော်တော့ရိုက်တယ်ကျွန်တော်အနေနဲ့ကတော့ကျွန်တော်ဒီ၄ခွဲ့လုံဘူးပေါ့เนาะ2 3 2 5 3 5 6တနည်းဝန်ဒီပြီးတော့ကစားမျိုးပေါ့เนาะပေါတာမပေါတာတော့ကျွန်တော်မပြောတတ်ဘူးပေါင်လဲကျွန်တော်ရမှာပေါ့เนาะမပေါဘူးဆိုလဲမရဘူးပေါ့ ကိုအများကြီးမကစားနိုင်တဲ့မေဆွေတွေကကျွန်တော်ဒီ၄ွက်ပေါ့နော်ဒီ၄ွက်တော့ကစားလိုက်ပေါ့နော်ကျွန်တော်တော့ကစားဆီရနေပေါ့နော်ဒါမေဆွေရတော့ကိုယ်ပိုင်စုံဖြတ်ပြီးတော့ကစားပါကျွန်တော်ထဲဘယ်လိုပြောမလဲဒီအထွေချုံရောပညာရောသဘောရောအကုန်လုံးတအားနေတဲ့မေဆွေတွေအများကြီးပါတယ်ကျွန်တော်ကတော့ဒါရတဲ့ခဏလေးတွေကဒီ6ွက်ပေါ့နော်ဒီ6ွက်ကကျွန်တော်တို့ရမ်းမဲ့ဆိုရင်ဒီ3ွက်ရပေါ့နော်ဘရိန်းနဲ့ kait တဲ့အားဆိုရင်ဒီခဏလေးတွေရှင့်မှာ เบรกนี้เนี่ยวงจรนี้ครุอถวยใช้ได้เลยส่วนนี้ดีกระนังนี้ดู봐โอเคเบรกก็ใช้ได้ส่วนเนาะที่วงจรนี้อ่ะไม่สวยใช้ได้กระนังกูอยู่พี่แล้วเช้งพี่แล้วโทไว้ปะเนาะโอเคป่ะดาเตยสะบาเตยสะอดิก็3ขวดส่วนเนาะดิ6อ่ะ3ขวดปะเนาะดังแมง5ขวดส่วนกระนังမျိုးอ่ะซิ้นลายนัยตาผิดลุแช่ใหม่ป่ะลิควิดโทไว้ปะเนาะโอเคป่ะอารอง ကြည့်ချူပိတဲ့အတွက်တယောက်ချင်းနေနိုင်အောင်ကျေးဇူးတင်ပါတယ်အမပိုင်း sorry ပါနော်